ကဲအားလုံးပဲမင်္ဂလာပါဒီနေ့တင်ကြားပေးမယ့်သင်ခန်းစာလေးကတော့ရှေးရခင်တုန်းကကျေးနပ်ပို့တဲ့နေရာမှာအသုံးပြုခဲ့တဲ့ Morse code လေးအကြောင်းဖြစ်ပါတယ်သူဘယ်လိုဖြစ်ပေါ်လာလဲဆိုတဲ့သူသမိုင်းကြောင်းအနေနဲ့သူ့ရဲ့စဉ်းစားတွေးခေါ်သွားပြီးတော့တီထွင်တဲ့အကြောင်းလေးတွေ concept လေးတွေကိုဆွေးနွေးပြီးတော့တင်ပြပေးသွားမှာပါဒီ Morse code ကိုတီထွင်ခဲ့တဲ့လူ3ယောက်ရှိပါတယ်အဲ့တော့ပထမဆုံးတစ်ယောက်ကတော့ inventor ပေါ့ဒီ Morse code ကိုထွင်နေဆိုတဲ့ invention ကိုသူတီထွင်ခဲ့တယ်ဆိုတာလူများသိကြပါတယ်ဒါကြောင့်မို့လဲသူ့နာမည်ကိုပဲသုံးပြီးတော့ကျွန်တော်တို့ဒီ code ကိုနာမည်ပေးထားတာဖြစ်ပါတယ်သူကတော့ Samuel Morse တကယ်တော့သူကဒီပကြီးပညာရှင်မှာ professor တစ်ယောက်ပါ inventor တစ်ယောက်လည်းဖြစ်လာပါတယ်အဲ့တော့ဒုတိယတစ်ယောက်ကတော့Joseph Henry လို့ခေါ်ပါတယ်ကျွန်တော်တို့ integer တွေရဲ့ indentance တန်ဖိုးတွေကိုနာမည်ပေးတဲ့အခါမှာသူ့ဂုဏ်ပြုပြီးတော့ကျွန်တော်တို့က integer ရဲ့တန်ဖိုး unit ကို Henry လို့နာမည်ပေးထားတာပါအင်မတန်တော်တဲ့သိပ္ပံပညာရှင်တစ်ယောက်ဖြစ်ပါတယ်နောက်တစ်ယောက်ကတော့ Alfred Vail ပါသူကလည်းတကယ်ကိုပညာရှင်တစ်ယောက်ဖြစ်ပါတယ် American inventor တစ်ယောက်ဖြစ်ပါတယ်အဲ Samuel Morse နဲ့ပေါင်းပြီးတော့မှဒီကုတ်တွေဒီ machine တွေကိုအများကြီးပိုကောင်းအောင်ကူညီပြီးတည်ထွင်ခဲ့ပါတယ်ဒါပေမဲ့တကယ်မှာဒီ credit တွေအကုန်လုံးကိုတော့တော်တော်များများကိုတော့ Samuel Morse ကပဲမူပိုင်စည်းဝါးတဲ့သဘောမျိုးတော့ရှိပါတယ်မူပိုင်ခွင့်ကိုသူတယောက်ပဲရသွားပါတယ်အကျိုးခံစားခွင့်တွေအကုန်လုံးလည်းသူပဲရခဲ့ပါတယ်တကယ်တော့ဒီ3ယောက်မပေါင်းလို့ရှိရင်အခုလိုမျိုးပြည့်စုံကောင်းမွန်တဲ့တည်ထွင်မှုတွေဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ဘာဖြစ်လို့ Samuel Morse လို့ပကြီးပညာရှင်တယောက်ကနေပြီးတော့ကျေးနန်းကိုတီထွင်ခဲ့တာလဲကျေးနန်းစနစ်တွေကျေးနန်းဆက်တွေတီထွင်ခဲ့တာလဲအဲ့တော့အကြောင်းရင်းခံတစ်ခုကတော့အဲ့ဒီတော့ဆက်သွယ်ရေးစနစ်အရန်ဆိုးတဲ့အတွက်ကြောင့်သူ့ရဲ့ဇနီးတဲ့နေထိုင်မကောင်းဖြစ်တဲ့အချိန်မှာအချိန်မီမသိနိုင်ပဲနဲ့သူသိတဲ့အချိန်မှာသူ့ဇနီးကကွယ်လွန်ပြီးတော့အုပ်ကူတော်သွင်းပြီးတဲ့အနေအထားဖြစ်နေပါတယ်ဒါကြောင့်သူ့အနေနဲ့အရန်စိတ်ထိခိုက်သွားပြီးတော့ပုံမကောင်းမွန်တဲ့ကျေးနန်းစနစ်တစ်ခုတီထွင်ဖို့လိုအပ်တယ်လို့ယူဆခဲ့ပါတယ်အဲ့တော့1832ခုနှစ်မှာဥရောပခီးထွက်ခဲ့တဲ့အတွက်ကြောင့် scientist တယောက်နဲ့သူတွေ့ခဲ့ပါတယ်ပုံမှာတင်ပြထားတဲ့ Charles နဲ့သူတွေ့ခဲ့တာဖြစ်ပါတယ်အဲ့ဒီမှာ Charles Thomas Jackson ရဲ့လက်စစ်တန်လိုက်စမ်းသပ်ချက်တွေကိုသူကိုယ်တိုင်မြင်တွေ့ခဲ့ရပြီးတော့ idea တွေတွေ့ခဲ့ရပါတယ်ကျေးနန်းတီထွင်ဖို့အတွက်လည်းစိတ်ကူးတွေပေါ်လာခဲ့ပါတယ်လက်စစ်နဲ့တန်လိုက်ဆက်ချက်ကတော့ပုံမှာပြထားတဲ့အတိုင်းပဲအင်မတန်ရိုးရှင်းပါတယ်ရိုးရှင်းပြင်မဲ့အဲ့ဒီခေတ်တုန်းကသူတို့တွေထူးဆန်းအံ့ဩဖွယ်ရာတစ်ခုပဲဖြစ်နေပါသေးတယ်ဘက်ထရီတစ်ခုကိုဝါကြိုးနဲ့ဆက်လိုက်တဲ့အချိန်မှာ electron တွေစီးပါတယ်ဘက်ထရီကတွန်းတဲ့အတွက်ကြောင့် electron တွေကအပေါင်းကနေအနှုတ်ကိုစီးပါတယ်အဲ့တော့အဲ့လိုစီးတဲ့အချိန်မှာဝါကြိုးတစ်ချောင်းထဲမှာ current စီးပြီဆိုလို့ရှိရင်အဲ့ဒီ current စီးနေတဲ့ဝါကြိုးရဲ့ဘေးပတ်လည်မှာတန်လိုက်စက်ကွင်းတွေပေါ်လာပါတယ်အဲ့ဒီတန်လိုက်စက်ကွင်းတွေကိုခွေထားလိုက်လို့ရှိရင်တန်လိုက်စက်ကွင်းချင်းချင်းပေါင်းပြီးတော့ပို့ပြီးတော့အားကောင်းတဲ့တန်လိုက်စက်ကွင်းပုံမှာတင်ပြထားတဲ့အတိုင်းပဲပေါ်လာမှာဖြစ်ပါတယ်အဲ့ဒီတန်လိုက်စက်ကွင်းကိုတန်ချောင်းတစ်ချောင်းနဲ့ဒီမှာကိုးအနေနဲ့ထားပြီးတော့ပတ်ထားလိုက်လို့ရှိရင်တန်လိုက်စက်ကွင်းဟာဒီသူ့ရဲ့ကိုးဖြစ်တဲ့ဒီတန်ချောင်းထဲမှာဖြတ်ပြီးတော့စီးသွားပါတယ်လျှက်စစ်ကဝါကြိုးထဲမှာစီးသလိုဒီတန်လိုက်တွေကတန်လိုက်စီးလို့လွယ်တဲ့တန်ချောင်းထဲမှာစီးသွားပါတယ်အဲ့ဒီခါမှာဒီတန်ချောင်းရဲ့ဒီတန်မှုံဖွဲ့စည်းပုံဟာတန်လိုက်ဖြစ်သွားပြီးတော့ယာယီအနေနဲ့တန်တွေကိုဆွဲနိုင်ပါတယ်ဘက်ထရီကပါဝါကိုဖြုတ်လိုက်တာနဲ့တန်ချောင်းရဲ့တန်လိုက်စွမ်းရည်ဟာပြန်ပြောက်သွားမှာပါအဲ့တော့အဲ့လိုမျိုးယာယီတန်လိုက်ဖန်တီးနိုင်တဲ့အစွမ်းကိုအသုံးပြုပြီးတော့သူတို့ကျေးနန်းကိုတီထွင်ဖို့ idea ရလာခဲ့တာဖြစ်ပါတယ်ဟောပုံမှာဆိုလို့ရှိရင်ကျွန်တော်တို့ screw တစ်ခုကို
ဘက်ထရီနဲ့ပတ်ပြီးတော့ဒီမှာယာယီတန်လိုက်အနေနဲ့ဖန်တီးပြီးတော့ paper clip လေးတွေကိုဆွဲပြထားတဲ့ပုံလေးဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်လည်းကျွန်တော်တို့ electric bell ဖြစ်ပါတယ်အဲ့တော့ coin ပတ်ထားတဲ့ဒီတန်တုံးကကားနဲ့ပေးစီးလိုက်တဲ့ချိန်မှာတန်လိုက်ဖြစ်သွားပြီးတော့ဒီမောင်းနှံကိုဆွဲချလိုက်ပါမယ်အဲ့ခါကျရင်ဒီမောင်းနှံထိပ်မှာရှိတဲ့ဘူဒီကဘဲကိုသွားတီးပါမယ်ပြန်လွှတ်ပေးလိုက်တဲ့အချိန်မှာသူက spring ရဲ့ဆွဲအားကြောင့်အပေါ်ကိုပြန်ကန်တက်သွားပါလိမ့်မယ်အဲတခါပြန်ပြီးတော့သူ့ကိုတန်လိုက်တခါပြန်ဖြစ်တဲ့ချိန်မှာပြန်ပြီးတော့ဆွဲပါလိမ့်မယ်ဒီလိုဆွဲလိုက်လွှတ်လိုက်နဲ့ bell ကိုတီးတာဖြစ်ပါတယ်ကျင်းတဲ့သဘောတရားကလည်းဒီသဘောတရားနဲ့ဆင်တူပါတယ်တန်လိုက်ကိုပဲသုံးပြီးတော့အလုပ်လုပ်တာပါအဲ့တော့ဒီမှာအဓိကအလုပ်လုပ်သွားတာကတခြားတစ်ဖက်မှာအလုပ်လုပ်ဖို့အတွက်ဆိုရင်ဒီဘက်ကနေပြီးတော့ခလုတ်ကိုအဖွင့်ပိတ်ပြုတ်လုပ်ပေးရုံပါပဲတကယ်တော့ဒါမီးခလုတ်အဖွင့်ပိတ်ပြုတ်လုပ်တဲ့သဘောတရားနဲ့အတူတူပါပဲခလုတ်နှိပ်လိုက်လို့ရှိရင် circuit လမ်းကြောင်းတစ်ပတ်ပြည့်သွားပြီးတော့ battery တွေက electronic ကဝါကြိုးတိုင်းစီးဆင်းသွားပြီးတော့ electric စီးလာတဲ့ electric effect ကြောင့်လျှက်စစ်တန်လိုက်ဒီနေရာမှာဖြစ်လာပါလိမ့်မယ်။ coin ပတ်ထားတဲ့နေရာမှာလျှက်စစ်တန်လိုက်ဖြစ်လာပါလိမ့်မယ်။အဲ့ဒီလျှက်စစ်တန်လိုက်ဆက်ကွင်းတွေကအလဲမှာ6တုံးအနေနဲ့ထားတဲ့ဒီတန်တုံးထဲမှာသွားပြီးတော့စီးဆင်းသွားပြီးတော့တန်တုံးကြီးကယာယီတန်လိုက်ဖြစ်သွားပြီးတော့အပေါ်ကခလုတ်ကိုဆွဲပါလိမ့်မယ်။အပေါ်ကတန်ကိုဆွဲတဲ့ချိန်မှာအပေါ်ကခလုတ်ကအောက်ပြုတ်ကျလာပြီးတော့ဒီမှာဆိုလို့ရှိရင်ဒီပေါ်ကစက္ကူပေါ်မှာသူသွားပြီးတော့အရာထင်ပါလိမ့်မယ်။တန်လိုက်ကိုဖြုတ်ပေးလိုက်တဲ့ချိန်ခလုတ်ကိုကြွလိုက်တဲ့ချိန်ကြလို့ရှိရင်နောက်က spring ရဲ့ဆွဲအားကြောင့်ယာယီတန်လိုက်မဆွဲတော့တဲ့အချိန်မှာခလုတ်ကလေးကအပေါ်ပြန်တက်သွားပါလိမ့်မယ်ဒီနည်းနဲ့အပေါ်တက်လိုက်အောက်ကျလိုက်ဖြစ်နေပါမယ်ခလုတ်ကိုကြာကြာဖိထားရင်တန်လိုက်ကကြာကြာဆွဲထားပြီးတော့ဒီအချစ်ရာလေးကပို့ပြီးတော့ကြာပါလိမ့်မယ်တကယ်လို့တန်လိုက်ကိုမြန်မြန်လှုပ်ပေးလိုက်တယ်ဆိုလို့ရှိရင်ခလုတ်ကိုမြန်မြန်လှုပ်ပေးလိုက်ရင်တန်လိုက်ကခဏပဲဆွဲတဲ့အတွက်ကြောင့်ကျွန်တော်တို့အဆက်ရာလေးပဲထင်ပါလိမ့်မယ်ဒါကသူ့ရဲ့ original idea ဖြစ်ပါတယ်အဲ့တော့ပုံမှာပြထားတဲ့အတိုင်းပါပဲပထမဆုံးသူသုံးတဲ့နည်းကတော့ဒီမှာကျွန်တော်တို့ဒီတန်လိုက်အဖွင့်အပိတ်ဖြစ်မဲ့ circuit ကိုဒီခလုတ်လေးနဲ့ထိန်းပါတယ်ဒီခလုတ်ကဒါကျင်းနေပို့တဲ့ခလုတ်ကလေးပါပဲဒီခလုတ်လေးကိုဖိလိုက်လို့ရှိရင် circuit ဆက်သွားမယ် circuit ဆက်သွားလို့ရှိရင်ခဲတံလေးကအောက်ကျလာပါလိမ့်မယ်ခဲတံဒါမှမဟုတ်ရင်တခုခုပေါ့စာရေးတဲ့အတန်တခုပေါ့ဒီ stylus တခုကအောက်ကျလာပါလိမ့်မယ်ကျလာတဲ့အချိန်မှာစက္ကူပေါ်မှာဒီရွေ့နေတဲ့စက္ကူပေါ်မှာအဆက်ထင်ပါလိမ့်မယ်ထင်တဲ့အဆက်ကခဏဖိထားလို့ရှိရင်အဆက်တူလေးဖြစ်ပြီးတော့ကြာကြာဖိထားရင်အစင်းရရှည်ရှည်လေးတွေ့ရမှာဖြစ်ပါတယ်ဒီသင်္ကေတလေးတွေကို operator ကနေပြီးတော့ဘာသာပြန်ခြင်းဖြင့်ကိုလိုချင်တဲ့ကိုပေးဖို့တဲ့ဒီ information တွေကိုဘာသာပြန်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီဆက်ကိုသူအပြင်မှာတိဆောက်ထားတဲ့ပုံဖြစ်ပါတယ်ဒီမှာစက်ကူလိတ်ကိုဝီးနဲ့သူတို့ခွေထားတာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးတုံးတဲ့အဆင့်ကနေပြီးတော့ယနေ့ခေတ်မှာတော့ပို့ပြီးတိုးတက်လာတဲ့ချိန်မှာတော့အတန်နဲ့ပဲပို့တဲ့စနစ်ကိုပြောင်းသုံးလာပါတယ် operator ရဲ့ scale ကြောင့်စက်ကူမလိုတော့ဘဲနဲ့အတန်ကိုကြားပြီးတော့အတန်ကနေပြီးတော့တန်းပြီးဘာသာပြန်နိုင်စွမ်းရှိလာပါတယ်ဂျားထဲမှာစက်ကူနဲ့တဆင့်ရေးရတဲ့အဆင့်ကိုကြော်တဲ့အတွက်ကြောင့်ပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့ data ပို့နိုင်စွမ်းရှိလာပါတယ်အဲ့တော့ညာဘက်ကအချမ်းက data ပို့တဲ့ key ပါတကယ်တော့ဘာမှမဟုတ်ပါဘူးဒီမှာခလုတ်အနေနဲ့ပဲစောင်းရတာဖြစ်ပါတယ်ဖိလိုက်လို့ရှိရင် circuit balance တစ်ဖက်ပြည့်သွားပြီးတော့ဝါကျူးတစ်လျှောက်ဟိုးဝေးမှာရှိရဲ့အတန်မြည်တဲ့ဒီဆောင်းတာလေးကိုတွားပြီးအတန်မြည်ပါလိမ့်မယ်မြန်မြန်ဖိထားလိုက်လို့မြန်မြန်ပြန်လွှတ်လိုက်လို့ရှိရင်အတန်တိုလေးဟိုမှာမြည်သွားမှာပြုတ်သွားပြီးတော့ကြာကြာလွှတ်ထားလို့ရှိရင်ကြာကြာဖိထားပြီးမှပြန်လွှတ်လို့ရှိရင်အတန်ရှည်လေးမြည်သွားမှာဖြစ်ပါတယ်ဒီဘက်ကတော့ဆောင်းတာလို့ခေါ်တဲ့အတန်မြည်တဲ့အပိုင်းလေးပါခုန electric ပဲအလုပ်လုပ်တဲ့ပုံစံမျိုးပါပဲမော့စ်ရဲ့ပထမဆုံးထွင်ခဲ့တဲ့သူ့ရဲ့သင်္ကေတကတော့ဘယ်ဘက်ချမ်းရဲ့သင်္ကေတပါတကယ်တော့ပထမဆုံးဒီ alphabet တွေကိုသူအန်ကုတ်မလုပ်နိုင်သေးပါဘူးပထမဆုံးသူကကိန်းကနန်းတွေကိုပဲအန်ကုတ်လုပ်ပြီးပို့ပြလိုက်တာဖြစ်ပါတယ်ပြီးတော့မှအဲ့ကိန်းကနန်းတွေကိုကိုစားပြုထားတဲ့စာအုပ်တွေဇယားတွေကနေပြီးတော့ဆိုလိုတဲ့အဓိပ္ပာယ်တွေကိုပြန်ယူကြရတာဖြစ်ပါတယ်ဒီနောက်ပိုင်းမှာတော့ alphabet တွေဒီကိန်းကနန်းတွေ
special character တွေနဲ့ဒီ special key code တွေကိုပို့ပေးလို့ရအောင်လို့အန်ကုတ်ပြုလုပ်လာကြပါတယ်အခုယနေ့ခေတ်သုံးနေတဲ့ပုံစံမျိုးကတော့ဒီညာဘက်အချက်ရပုံစံဖြစ်ပါတယ်Frederick Clement Galt ဆိုတဲ့လူကနေပြီးတော့ပြုပြင်မွမ်းမံပြီးတော့တည်ထွင်ခဲ့တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သင်္ကေတလေးတွေရဲ့ထူးခြားချက်ကိုမြင်ရမယ်လို့ထင်ပါတယ်သင်္ကေတလေးတွေကအီးလိုနေရာမျိုးကတိုတယ်အိုင်လိုကောင်မျိုးကတိုတယ်တချို့နေရာကျတော့0လိုကောင်မျိုးကျတော့အတန်ရှည်အများကြီးဖြစ်နေတော့တွေ့ရမှာဖြစ်ပါတယ်မညီမျှတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ encoding လုပ်တဲ့ဥစ္စာပညာရမ်းပါပါတယ်ကျွန်တော်တို့မတူညီတဲ့သင်္ကေတလေးနှစ်ခုတည်းနဲ့ data တွေပို့ပေးခြင်းတယ်အဲ့လိုပို့ပေးတဲ့အချိန်မှာမြန်ပို့ခြင်းတယ်ထိရောက်အောင်ပို့ခြင်းတယ်နည်းနဲ့ဒီကျွန်တော်တို့အတန်သင်္ကေတနည်းနဲ့မှတ်သားလွယ်ပြီးတော့ပို့တဲ့အချိန်မှာအမှားနည်းရမယ်ဟိုဘက်ကလည်းကိုလိုချင်တဲ့ information တွေကိုထိရောက်နဲ့မြန်ဆန်ပို့ပေးရမယ်အချက်တွေအများကြီးကိုထည့်ပြီးတော့စဉ်းစားထားတာဖြစ်ပါတယ်ဒါတွေကိုဘယ်လိုစဉ်းစားခဲ့တာလဲအဲ့တော့ကျွန်တော်တို့အနေနဲ့ဒီမှာဆိုလို့ရှိရင် frequency of alphabet ဆိုတာရှိပါတယ်အဲ့တော့ဘာသာစကားတစ်ခုမှာအသုံးများတဲ့စကားလုံးတွေရှိပါတယ်စာအုပ်တုပ်ကိုလှန်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခဏတွေ့ရတဲ့စကားလုံးတွေရှိပါတယ်အင်္ဂလိပ်စာမှာဆိုရင်အတွေ့အများဆုံးစကားလုံးတွေကိုဒီမှာပုံမှာကြည့်နိုင်ပါတယ်ဒါ frequency နဲ့ပေးထားတာပါဒီမှာဆိုရင်အရှည်ဆုံးကောင်က frequency အများဆုံးကောင်ပါပဲအရှည်ဆုံးကောင်က E ဖြစ်ပါတယ်ဒုတိယအများဆုံးကောင်က T ဖြစ်ပါတယ်နောက်များတဲ့ကောင်က A ဖြစ်ပါတယ်နောက် I ဖြစ်ပါတယ်နောက်ဒီမှာ O ဖြစ်ပါတယ်အသုံးအနည်းဆုံးကောင်တွေကတော့ J တို့ Q တို့ H တို့ Z တို့ဖြစ်ပါတယ်အဲ့ဒါတွေကဘာကိုပြောရလဲဆိုတော့ကျွန်တော်တို့လူမျိုးတွေမှာလူမျိုးလိုက်အသုံးနည်းတဲ့အသုံးများတဲ့စကားလုံးတွေရှိပါတယ်အထူးသဖြင့်ဒီမှာဆိုရင် AEI ကိုယူပေါ့ဒီ vowel တွေကအတန်ကိုဖြစ်စေတာဖြစ်တဲ့အတွက်ကြောင့်အတန်ဖြစ်စေခြင်းတဲ့နေရာတိုင်းမှာဒီစကားလုံးတွေထည့်သုံးရပါတယ်ဒါကြောင့်မလို့စကားလုံးတိုင်းနှီးပါးမှာပါနေတဲ့အတွက်ကြောင့်အသုံးများဆုံးစကားလုံးတွေဖြစ်နေပါတယ်အသုံးများဆုံးစကားလုံးတွေကိုကျွန်တော်တို့ကဒီသင်္ကေတအတူဆုံးနဲ့အဆိုင်လုပ်ထားဖို့လိုပါတယ်တွဲပြီးထားဖို့လိုပါတယ်အဲ့တော့အသုံးများဆုံးစကားလုံးကအတူဆုံးဖြစ်မှသာလျှင်ကျွန်တော်တို့ data တွေပို့ရတာပိုနည်းမှာဖြစ်ပါတယ်ဒီ theory ကိုအခြေခံပြီးတော့ဒီညာဘက်ချမ်းမှာကိုစားပြုပြီးတော့ဖော်ပြထားတာဖြစ်ပါတယ် vowel တွေဖြစ်တဲ့ A E I O U တွေကတိုးတာကိုတွေ့ရမှာဖြစ်ပါတယ်ကျန်တဲ့ကိန်းဂဏန်းတွေကတော့ဒီထက်ပိုများပါတယ်အသုံးအနည်းဆုံးကောင်တွေကအရှည်ဆုံးဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒီနည်းနဲ့ data တွေပို့တဲ့အချိန်မှာလွယ်ကူအောင်စီစဉ်ထားတာပါအဲ့တော့ data တွေပို့တဲ့အချိန်မှာအတန်တိုနဲ့အတန်ရှည် data တွေတစ်ခုနဲ့တစ်ခုကြားကိုအတန်တိုလေးတစ်လုံးစာနေရာ space တွေချရပါတယ်ခဏနားပေးရပါတယ်စကားလုံးတစ်လုံးကြားထဲမှာsorry အခရာတစ်လုံးကိုစားပြုပြီးဖော်ပြနေတဲ့အချိန်မှာအတန်တစ်ခုနဲ့တစ်ခုကြားမှာအတန်တိုလေးတစ်ခုစာ space ချပေးရပါတယ်အခရာတစ်ခုနဲ့တစ်ခုကြားမှာတော့အတန်တို3နေရာစာချပေးရပါတယ်စကားလုံးတစ်လုံးနဲ့တစ်လုံးကြားကိုတော့အတန်တိုခုနှစ်ခုစာချပေးရပါတယ်ဒီနည်းနဲ့ကျွန်တော်တို့ကအခုရိုက်နေတာကျွန်တော်တို့စာရေးတဲ့အချိန်မှာ space ချသလိုပါပဲစာရေးတဲ့အချိန်မှာစာလုံးတစ်လုံးကိုရေးတဲ့အချိန်မှာကျွန်တော်တို့ဘေးချင်းကပ်ပြီးတော့တန်းရေးပါတယ်ဒီမှာတော့ကျွန်တော်တို့စာလုံးတစ်လုံးနဲ့တစ်လုံးကြားမှာ3 space ချပေးရပါမယ်အခရာတစ်ခုကိုစားပြုပြီးဖော်ပြနေတဲ့အချိန်မှာတော့မှအတန်တစ်ခုနဲ့တစ်ခုကြားမှာ space တစ်ခုစီချပေးဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီခုနကျွန်တော်ပြောနေတဲ့ဟာတွေကိုရှင်းသွားအောင်လို့ Android မှာဆိုလို့ရှိရင်ဒီ software လေးဒီ APK လေးကို install လုပ်ပြီးတော့စမ်းကြည့်မယ်ဆိုလို့ရှိရင်သူတို့အခရာတစ်ခုချင်းစီအတန်ဘယ်လိုထွက်တယ်ဆိုတာကိုကျွန်တော်တို့စမ်းကြည့်နိုင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့တင်ပြခဲ့တဲ့အကြောင်းအရာတွေကဒီ
ကျင်းနဲ့ပတ်သက်တဲ့သဘောတရားတွေဖြစ်ပေမဲ့တကယ်ကျွန်တော်ပြောချင်တာကတော့မတူညီတဲ့သင်္ကေတနှစ်ခုကိုသုံးပြီးတော့အချက်လက်တွေကိုဘယ်လိုပေးဖို့လဲအမှားနဲ့အောင်ဘယ်လိုစီစဉ်ထားလဲဆိုတဲ့အပိုင်းကိုပြောချင်တာဖြစ်ပါတယ်ဒီအခြေခံအချက်လေးတွေကိုအသုံးပြုပြီးတော့ကွန်ပျူတာတိစောက်တဲ့နေရာမှာလည်းအများကြီးစဉ်းစားနိုင်ပါတယ်ကွန်ပျူတာတွေကို data တွေပေးဖို့တဲ့အခါမှာကွန်ပျူတာတွေကပစ္စည်းတစ်ခုနဲ့တစ်ခု data တွေသွားတဲ့အချိန်ကွန်ပျူတာတစ်လုံးနဲ့တစ်လုံး internet ပေါ်ကနေပြီးတော့ data တွေသွားတဲ့အချိန်မှာဒီသဘောတဘာဝတွေကိုအခြေခံပြီးတော့အများကြီးစဉ်းစားယူအောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနောက်ပိုင်းမှာ microbit လေးကိုအသုံးပြုပြီးတော့အခုလိုမျိုးကျင်းတဲ့သင်္ကေတတွေကိုဘယ်လိုပေးဖို့ရလဲဆိုတာသင်ပြပေးသွားမှာဖြစ်ပါတယ်ကဲကြည့်လိုက်ရအောင်